စကောက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ပေါတော်မြို့နယ်ထဲကအရက်သားပီတူဆယ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်တချို့ပျက်စီးခဲ့တယ်လို့ UAAAA ကထုတ်ပြန်ထားပါတယ်စကောက်စီတက်ဟာဇွန်လ17ရက်နေ့ကပေါတော်မြို့နယ်မြို့ပေါ်ရက်ကွက်တဲ့တဝန်ချောင်းရွာဖုံးကြီးကျောင်းအနီးဝန်းကျင်မနော်တီရီရွာနဲ့လက်ပံပြားရွာတွေကိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှု၄ကြိမ်ပြုလုပ်ခဲ့တယ်လို့ဒရုန်းနဲ့လည်းဘုံကျဲတိုက်ခိုက်ခဲ့တယ်လို့ UAAAA ကဆိုပါတယ်စကောက်စီတက်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ပေါတော်မြို့နယ်ထဲကအမျိုးသမီး6ယောက်အမျိုးသား4ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးဦးညင်ညင်အောင်ဆိုတဲ့သူကတော့အပြင်းစားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။စကောက်စီဟာအေအေထိန်းချုပ်ထားတဲ့မြို့ရွာတွေနဲ့တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတဲ့မောင်တော် M တန်တွဲစတဲ့မြို့နယ်တွေအပြင်အနီးနားရှိရွာတွေကအရက်သားပီတူလူထုတွေနေထိုင်တဲ့နေရာတွေစီးုံစီးခန်းဈေးစာတင်ကြောင်းဖုံးကြီးကျောင်းစတဲ့နေရာတွေကိုပြင်ပထားပြီးတိုက်ခိုက်နေတယ်လို့ဆိုပါတယ်။ရေကျောင်းလက်နက်ကြီးလေကျောင်းပစ်ခတ်တိုက်ခတ်မှုတွေကိုတစ်နေ့ထက်တစ်နေ့ပိုပိုပြီးလှုပ်ဆောင်နေတယ်လို့အာရခသက်တော်အေအေကဆိုပါတယ်။